ဒီတစ်ပတ်ကျွန်တော်ဖိကြားထားတဲ့ပုံကိုအများကတော့ကျွန်တော်ငယ်တငယ်ကြီးများဖြစ်တယ်။နောက်ရုပ်ရှင်ဘိုင်းဆိုင်ရမှာဒီကဘာရင်ဝါရင်ပုံကိုများလည်းဖြစ်တဲ့ A1 Music ဆရာများဖြစ်ပါတယ်။ဒါဆရာ A1 တိန်ထွတ် A1 တိန်ထွတ်ပြူဆောင်ဆက်စုဟုတ်ပါအဲအာတစ်ကူဒေးအာတစ်ကူဒီနာပကြီးအပကြီးဘီနေတဲ့ပတ်အတူကကျွန်တော်တော့မသိဘူးမရမ်းဘူးပုံသေးအဲ့ဒါဇန်ညောစကရစ်ပဲဇန်ညောဆောင်းပါဆောင်းပါအဲတမယ်မျိုးစုံနော်ပါကြီးတချင်းတော်ဆိုရတာပါဒါတော့ရအပ်တယ်ဒါတော့ကိုမြင့်မင်္ဂလာတမန်ကြားကိုမြင့်အနေနဲ့နာမည်ကြီးတဲ့ဟာဆိုတော့ဟိုရုပ်ရှင်ပညာရှင်ရုပ်ရှင်တရုပ်ဆောင်ဖြစ်ပါတယ်အဲ့တော့ဟိုဆရာတို့လည်းကျွန်တော်မေးချင်တာတော့ A1 ရုပ်ရှင်တမိုင်းပါပဲ။ဘာလို့ဒီတမိုင်းကတော့အမြင်မှန်ကြေးတာပေါ့လေ။ဒီလောက်ချိန်ကာလအတင်းလဲပြုံးပြီးကုန်ပြီမှာမဟုတ်ဘူး။တက်တရာခီးကိုအနည်းတရာခီးကိုဒါပေမဲ့ဒီမှာရုပ်ရှင်နဲ့ပတ်သက်ရင်ပြောလို့ရရှင် A1 ခက်ကနော်တစ်ခက်ပဲနော်ခက်ပေါ့။အဲ့တော့အဲ့ဒါလေးကိုကိုတင်ပြောပါအောင်။ဆိုတော့ဒါကိုတင်တော့ lastgeneration လို့လောက်ပြောလို့ရပါနောက်ပိုင်းကဟိုတဲ့ဒူဒူမတွေကဒါ set လုပ်ဖို့မလို့ဆိုတော့ဘူကြီးဟိုဦးတင်ွယ်ဦးတင်မောင်ဦးညီဘူးဦးမောင်ဆိုးရဲ့မျိုးဆက် set ဆိုတော့မာသားကြီးကဦးတင်နေမာသားကြီးကဟို A1 ရဲ့အကိုကြီးဦးတင်ွယ်အကြီးဆုံးရဲ့တမီးအကြီးဆုံးဆိုတော့ဖွာလာဆိုတော့ A1 ကဒါပြောမယ်ဆိုရင်တော့တထောင်တရားပုံမြင်ဖြစ်သွားတယ်အချင်းချင်းပြောရရင်မြန်မာဆွေကိုနိုင်ကြီးကနေစားမှာစားဟိုဥပညောဂျောင်းရင်းရှင်တို့ကပြီးပြည့်စက်တယ်သူတို့တွေကအရင်ဥပညောကဒီရုပ်ရှင်တွေမလုတ်ခင်မှာဆိုသူကပြည့်ရကုန်လေရှေ့ဘက်ဆေးလေးရနေသူမလုတ်တော့ဘဲနဲ့ဟိုရင်ရှက်ဒီပိုင်းရောင်းတယ်သူကုမ္ပဏီဖြစ်လာတာဟုတ်လားအဲ့တော့မြန်မာအဆွေဆွေနာမည်ဒီပိုင်းသူတို့ကရှူလာပြီးမှအဲ့ဒီကုမ္ပဏီဖြစ်လာတဲ့အချိန်ကြာမှာဒီစုလေအရင်တူရစ်မှာမလုတ်တဲ့ဂျိုင်ဂျီဘက်ကရောက်လာတာတောက်ပြီးရောက်လာတာတော့အမျိုးဆုံးရှိတာပေါ့လေအဲ့ဒီမှာကုမ္ပဏီတော်တို့ကုမ္ပဏီနဲ့ပြိုင်နေမြန်မာဆွေကုမ္ပဏီဖြစ်လာတယ်။ဥညိဘူးဒါတားရီကအဲ့ဒီအချိန်မှာဥတင်တော်ကဟိုဆက်ဟိုရင်ကသူ့အဖေရဲ့နေရုံဖြစ်လာတယ်။ငငယ်ရွယ်နဲ့ဆိုတော့အဲ့ဒီကနေမန်နေဂျာလုံရင်းနဲ့ရုပ်ရှင်ကိုဝါသနာပါလာတဲ့အကြောင်းရင်းတွေကဥညိဘူးကတန်တန်းဥမောင်းနဲ့သွားပေါင်းမိကြလဲ။သူတပ်ပုံရဲ့ဝါသနာဥတင်တော်လည်းစာရီဘောပါရီရေးမယ်တပ်ပုံအရန်ဝါသနာပါလာတယ်ဆိုတော့အဲ့တော့ဥတင်မောင်းတော်ကလည်းတော်တော်ငယ်အောင်မယ်ဆိုတော့ဥတင်ယူလို့ဆိုတော့ခုနောက်မှအဲ့ဒီကနေမှရရှင်ဝါသနာပါတော့ဆန်းနာပေါ်တော့ဓပ်ပုံဝါသနာပိုင်းနဲ့မြစ်တာနဲ့သူရဆိုတာကိုဥမမောင်တို့ဝရင်တို့နဲ့ဆက်တော့သူတို့ဟာသူတို့တငယ်ချင်းတွေဆက်မိသွားတာပေါ့ဒါလောက်ကတော့အတူချုံပြောတာဆိုတော့စပွန်ဆာလုပ်ပေးတာတို့ဒါဥညီဘူကဒါလုပ်တော့မယ်ဆိုတော့မြစ်တာနဲ့စပွန်ဆာတို့ကမင်းသားလုပ်တယ်ပထမဆုံးမင်းသားဖြစ်သွားတယ်ပေါ့နော် first မင်းသားဖြစ်သွားတယ်မအေးချီချင်းနဲ့အဲ့မှာပြောတာပြောတယ်မြစ်တာနဲ့သူက first man လုပ်မယ် supporting မှာသူဥမမောင်ဆိုပါတယ်ဗျအဲ့ဒီမြစ်တာနဲ့ပြောစတာအင်းသူတို့ဟိုမှတ်တမ်းမှတ်ရတာမှာတွေ့တော့အဲ့မှာအဲ့လိုဖြစ်လာတာအဲ့ဒီကစပြီးတော့နောက်ပြအဲ့ဒါကိုရုပ်ရှင်ပေါ့ရုပ်ရှင်မတိုင်ဘူးဆိုရတော့ဒါတော့တပြားခစ်မတိုင်ဘူးမှာအဲ့ရုပ်ရှင်နဲ့ဆောနေတာတကွာတကုံမိုင်စင်ဟုတ်တော့တကုံမိုင်စင်နော်ဘာမှမြမအလင်းရုပ်ရှင်မလုတ်ခင်နေရမကုံမိုင်စင်ဟုတ်မိုင်စင်ကအဲ့မိုင်စင်ကလည်းလက်တီလောက်ရတယ်ဟုတ်တယ်စပယ်တော့ထိတ်ချောက်ပဲတကွာလက်တီဘာလဲလက်တီပဏိတာပဏိတာတကုံမိုင်စင်ตัวฉุบป่ะโอเคปีมาตะกုံซ้ําหวยโตตะกုံเนี่ยลีหน่วยโตตะกုံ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 เคลีโตตะกုံตะกုံเนี่ยตะกုံเคจิဖြစ်ပြီးมายกရှင်อ่ะจอဖြစ်โหပြီးဒုတိယยกရှင်ဖြစ်တာဒုတိယยกရှင်ဟို A1 ฉันชิมัยมาဝယ်กินตรัวမြတ်တဲ့သူရိုက်တယ်ဆိုတော့อุญญิภูก็ဥတင်တော်ဥညိဘူကကျောင်းသားလောက်ကရဲ high school ကျောင်းသားတွေတပိတ်ကျောင်းသားလို့တော့သူကကျောင်းသားထွက်ခံတပတ်ကြီးလေဆိုတော့အဲ့တော့အင်္ဂလန်နိုင်ငံသားမှာပဲစာသွားတင်တော့မယ်ဟိုဥညိဘူလွတ်တော့မယ်သူတတိတိဆိုတော့လွတ်တော့မလို့ခင်ဟိုသူသားအမှတ်တရလေးဖြစ်အောင်ဆိုပြီးရွှေရှင်ဟိုရရင်ကောင်းမယ်ဆိုတော့တော့မတော်ပြတော့မယ်တော်မြန်ဆုံးကလွန်ဖန်ဟိုရိုက်လိုက်ကြတာအော်အဲ့နိုင်ငံသားမတော်တော့မတော်တော့ဥညိစာရဲ့အဲ့ဒါရွှေရှင်ပြန်စားဖို့ရှိရတယ်အဲ့ဒီမှာဘသူပါလာလဲဆိုတော့ထူကြတာလေးလေးပေါ့နော် A1 နဲ့ပတ်သက်ပြီးဒီအနောက် A1 flin ဆိုတော့မြန်မာအစိုးရနေဘာမှ flin ဘာမှဟောဆက်သူတို့ကဟိုဒီမဲ့ကဦးအောင်တို့မလုပ်တော့ဘူးဆိုတော့ဦးအောင်တို့ရိုက်ထားတဲ့အရှိကငွေပေးလို့မရတော့ပါလို့ရှိသေးတယ်ဟို A1 နဲ့ရောက်လာတယ်ရလိုက်မှာ
di Iwan ni Pama Flin Iwan Iwan Myanmar Sui Iwan Iwan Sui Phit Da Iwan Phit La Da Iwan Pama Flin Ya Sa La No Pama Flin Wei Lai Wa Pama Flin Ya Si Ya Sa Tha La Oh Pama Flin Ya Yin Da Ne Tu Ya So Wei Lai Yi Ma Da Wo Phyo Lai Ma Iwan Flin Phit La အဲ့ဒါ1933မှာ33မှာဟုတ်ပါအဲ့ဒီမှာထူးထူးခြားခြားပြောရမယ်ဆိုရင်တော့တော်မြင့်စံတော်မှာဥရွှေကိုဥပကလေးပကြီးဥပကလေးပါတယ်သူကရွှေရိုးဒေါ်မိုးတို့ပါတော့အဲ့ဒီဟာရွှေရိုးကအဲ့ဒီဆိုအေဝါဆာတထူးခြားဆုံးမျိုးပဲတမျိုးအမျိုးပဲပေါ့ကံဥပကလေးနော်ဥပကလေးဥရွှေဒီလေးလို့လည်းခေါ်ကြအဲ့ဒါအေဝါမယ်အေဝါမယ်ခေါ်ရအဲ့လိုကိုမြင့်ရင်ကတော့ဟိုကျွန်တော်တို့ကငွေကျောင်းသားဘဝတွေမှာတော့မြင်နေတာပေါ့လေဟုတ်ကဲ့ဒါပေမဲ့ကိုမြင့်ကိုပို့ပြီးတော့အတိထားမိရတော့ဟိုကျွန်တော်တို့အရွယ်ပေါ့ဘုံမင်းတို့ဟုတ်ကဲ့ကျွန်တော်တို့အဲ့တမန်းကြားတမန်းကြားဟုတ်ကဲ့ရှင်စတော့ကျွန်တော်အင်မတန်ကြိုက်တာပေါ့ဟုတ်ကဲ့ကျွန်တော်အပြင်အဲ့လူငယ်အားလုံးလည်းကြိုက်ကြတာပဲဟုတ်ကဲ့တမန်းကြားတယောက်တည်းလည်းမဟုတ်ဘူးဟုတ်ကဲ့ကိုမြင့်နော်အဲ့ဟိုကိုမြင့်ရောဘုံမင်းကြီးဟိုဆိုင်ဝနာတို့ရောနော်ဟုတ်တယ်ဟိုဝင်းလိုင်းတို့တခက်ကိုပေါ့ကျွန်တော်တို့ကဒီလိုပါအဲ့ဒါလေးဖြစ်တာနည်းနည်းလေးပေါ့ဟို A1 နဲ့ A2 ဆိုတော့ A1 မှာကလည်းမင်းသားမင်းသမီးတွေကသူ့ဟာသူ့လက္ခဏာစာတွေရှိပြီးတာပြင်ရှိပြီးတာတကယ်ကုသိန်းတို့ဒီလိုရုပ်ရှင်ကိုစလုပ်လာတဲ့အချိန်မှာအရှိကခံနေထုံးဝေတို့ဝင်းဦးတို့မြန်လေးတို့ဘာလို့လွန်ဟိုကိုလေဂျင်တွေမှာလွန်တော်တော်ကိုနှစ်တွေကြာပြီးခံနေပြီလူငယ်တွေမရှိတော့ဘူးလားရှိလူငယ်မရှိတော့လူတွေပြက်နေတယ်ကုသိန်းတို့ကတစ်ချက်မြင်လိုက်တာတော့ရှိတာပေါ့လေဟိုရင်မွင်ထွေးစစမ်းရရှိဥပဒေစားစောလာဆောဒါအဲ့မှာသူတို့ကပေါက်လာပြီးတော့လူငယ်ဆိုတော့တော်ပြီးဟိုလူငယ်ကိုဟိုတုံးဝင်ကြည့်တာပေါ့တုံးဝင်ကြည့်တာတမန်ကြာ group ဖြစ်တယ်ဟုတ်တယ်မင်းတိတ်ကြီးလိုက်တာကျွန်တော်တို့ဝင်တဲ့ concept ကပေါ့လေကျွန်တော်တို့အဲ့တော့အချက်ကားရုပ်ရှင်တွေကအချက်ကားများတာပေါ့ဟုတ်တယ်အချက်ကားတွေအားပြီးတော့သူတို့ဒီ line တော့ဝင်တော့ငါတို့ချင်းနေလို့မရအောင်အချက်နဲ့ဝင်လူငယ်ကားနဲ့ဝင်ចောင်းသားကားနဲ့ဝင်မယ်ဟုတ်လူငယ် live တွေသိဖို့ပေါ့ကားရည်ကျွန်တော်ရိုက်ကြတာအဲ့တော့လူငယ် live ကအတိအကဖြစ်ရမယ်ချစ်ပါနည်းနည်းလေးပါအများကြီးမပါဘူးကျွန်တော်ကားရည်မချစ်နေဘူးဒီလူငယ် live လည်းဘွားတိဖို့ရမ်းများပါအဲ့အဲ့လိုအဲ့ဒါနဲ့ပုံစံတစ်မျိုးစတိုးတာတိုးရင်းနဲ့ကျွန်တော်ပေါက်သွားတယ်ပထမကားကိုပေါက်သွားတာပထမကားနဲ့ကိုပေါက်သွားတာနောက်အဲ့ကားရုပ်ရှင်နဲ့လူငယ်ရေးတိုက်ကြိုက်တယ်ကိုဖြစ်တယ်ဟုတ်ကဲ့တချင်းနေတချင်းရတယ်ကျွန်တော်အဲ့တမန်ကြားမဆန့်ကျွန်တော်တချင်းတို့စတဲ့တချင်းရင်သွင်းရတာဟုတ်ဟိုတနေ့ကျော်ကျွန်တော်တချင်းရင်သွင်းတာတချင်းသွင်းတော့ကျွန်တော်က A1 ဆိုတော့ A1 studio ရှိတော့တချင်းသွင်းတော့တချင်းကလည်းကျွန်တော်ကဖျက်ဖို့လို့စိတ်ကူးမရှိဘူးခေါင်းလည်းအဲ့လောက်မရှိဘူးသို့တော်ညာလည်းအဝန်းဥဆန်တော်တယ်ဟိုလေအဲ့တော့အကော်ဒီယံအုံးကျော်လို့ဝင်ကားလို့အလင်းလေးလားစတူဆောင်းလေးလားအပြင်မှာနည်းထွက်နေဟိုတိတ်ဂရင်းနဲ့ပေါ့လေဟုတ်တယ်အဲ့တော့ကျွန်တော်တချင်းသူဖျက်မယ်ဆိုဖျက်လိုက်ပါတော့ကားကြုံရရလားဆိုသူကဖျက်လိုက်တယ်ဖျက်လို့ဆိုရယ်ဖျက်နေဆိုရယ်ကျွန်တော်အခွေလိုက်ဟိုဆိုင်နေဟိုဒမိတ်ဆိုင်နေလိုက်ပြီးပို့ရတယ် record လုပ်ပြီး record place လက်ဖက်ဆိုင်မှာတင်းတယ်လက်ဖက်ဆိုင်မှာလူအရန်နားထောင်တာကျွန်တော်ထင်တာရန်ကုန်လောက်နားထောင်မယ်ထင်တာဟုတ်ဘူးတပီလုံးရုပ်ရှင်မထွက်သေးဘူးမထွက်တော့မသေးဘူးတပီလုံးကတော့တမန်ကြားရဲ့တချင်းတမန်ကြားချင်းဝိခနဲ့မဟုတ်ချင်းတွေးကပါသုံးပုတ်ကတော့တော်တော်လူသိပါတော်တော်လူသိပါတယ်ဟုတ်တယ်တချင်းကလူကြိုက်ပေါ်လေကျူးစားတော်တော်နောက်ကျွန်တော်ကဟိုဂီတာသမားလေးဆိုတော့အဲ့တော့ရုပ်ရှင်တော့ကကျွန်တော်ဒီဘန်အပြည့်နဲ့ပဲတီးတာဒီဝင်းလို့ဘာလို့တရိုးလို့ဘာနဲ့ကျွန်တော်မဟုတ်ဘူးဂီတာဘန်တွေကရန်တော့ Aris Presley ပီတာဆိုစနေဂီတာဘန်နဲ့လုံးကြည့်မယ်ဆိုရင်ကျွန်တော်ကကိတာဘယ်ဘယ်နဲ့ပဲတိဒဝင်လိုက်တာပါဟိုမထင်မင်းနဲ့လူကြိုက်သွားနော်လူကြိုက်သွားလူကြိုက်သွားတချင်းတပွားလူသိပြီးမှတချင်းကလူရင်သိတယ်ဒီနေ့ကျော်သိမှရုပ်ရှင်ကဟုတ်ကဲ့ကျွန်တော်အဲ့ဒါတော့မသိဘူးဆိုတော့ရုပ်ရှင်တည်းကတချင်းနေအပြင်မှာပေါက်သွားတော့ထင်တာဟုတ်မဟုတ်ဘူးတချင်းပေါက်ပြီးမှရုပ်ရှင်ပေါက်ပြီးမှရုပ်ရှင်ကရောက်လာဟုတ်တယ်ဆိုတော့တော့ဒီကားမှာတမန်ကြားမှာဒီတချင်းလေးပါတယ်ဆိုပြီးတော့ချင်းပိတ်တယ်ပေါ့ချင်းပိတ်တယ်ဝင်လာဝင်ကြတာပေါ့နေနေထူကြပါလေဒီတမန်ကြားလည်းလေပြောတယ်ပြောတော့ပါဒီဘက်ဟိုဦးသိန်းတို့ခေရောက်လာပြီเนาะဟိုဘက်ကဆိုတော့ဒီကားယုံတင်တော့ဟို road diversity ဟိုကြုံညာလိုက်တာလေ road diversity သူလန်တေးကားဆိုမိန်ကလေးပေးတာကလုံးဝကိုတက်မလား first see first shoot ဟိုဘက်ကမိမကြောင့်ပြတုံးရဲ့လုံးလုံးကယောက်ျားပေးတဲ့နေပဲလုံးနေဆန်ကောင်ပြမိန်ကလေးကိုမလားအဲ့တော့ကျွန်တော် father တကုန်းလောက်ပြောရတယ်မိမမကြည့်မင်းတို့ကရရှိရေးရှိထားမှာမဟုတ်ပါဘူး fish မင်းမာဗီဒီယိုမင်းတို့ယောက်ျားကြီးပဲပြည့်နေလို့ဆိုတော့ဟိုတိုင်မြင်လိုက်တာပေါ့ညီကိုတိုင်မြင်တော့ကဲကျောင်းသူကျောင်းသားတွေအတွက်ပညာပေးရိုက်တဲ့ကခလေးတွေဆံမရမလာရင်တကားလကားပဲဆိုလကားပဲအောင်မြင်မဟုတ်ဘူးဟိုအောင်မြင်တယ်လို့ခေါ်လို့မရတော့ကိုတင်းတော့ဒီတုံးရဲ့အတွင်းမှာကျောင်းပေါင်းစုံဟိုကျောင်းကောင်စီဝင်ကောင်စီနဲ့ကျောင်းကောင်စီကောင်စီဝင်နဲ့တောင်းအုပ်တွေကိုဖိတ်ကျောင်းတွေကိုဖိတ်စာ press ရုပ်လိုက်တာနှယုံကားလိုက်တယ်နေပြည်တော်နဲ့ဒီဘက်ရှင်းဆောင်ကိုနိုင်ကိုက
ตัวเนี่ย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 เนี
ဆိုင်ဥရုဥတက်တူလို့ပါလို့ပါလေဆောင်းပါးနဲ့တင်းစားအောင်ပို့လာအဲ့မှာကပောက်ပြောရရင်တော့ခက်စကားပောက်ထွက်သွားတာပေါ့နော်တော်တော်ထိတိမြင်လက်ရှိတယ်ပညာလည်းပေးတယ်ဟိုရင်းနေရောက်တဲ့ကာမျိုးအခုတို့ပြောဟာထိတာပေါ့ဆိုတော့အဲ့ဒီကားကတော့ဒါလူငယ်တွေတုံးဝင်တဲ့အချိန်မှာလူငယ်တွေကရုပ်ရှင်ဟိုတလောက်လူကြီးကိုမျိုးရင်းတို့ညုံဝင်းတုံဝင်းဥရုမြန်လေးတို့ကောလိပ်ကျင်းတွေရုံးတွေပြည်တာမ
ตัวบาลเลยตัววีนอปานี่ก็กัดบาลจ้าเราจ้าซาบีอ่ะลุงเอ๋ยกัดบาลลุงเอ๋ยตัวเราเขาก็ตัวเสาเนี่ยทุบเข้าเดียวทุบเข้าเดียวครับ